သူများရဲ့အိမ်ရဲ့ရှေ့ကမ်းလေးကိုငှားပြီးဖွင့်တယ်ဖွင့်ငါစားတော့မှာကြီးမှာဒီမှန်လေးတစ်ချက်ခုံလေးတစ်ခုံနဲ့တော်တော်လေးဟိုဆုပ်ဆုပ်ပြက်ပြက်ဆိုင်လေးကိုစားဖွင့်တယ်မိုက်ပညာသားစတင်တဲ့အခါကျ15နှစ်အရွယ်လောက်ကစတင်တယ်ဆိုင်စားဖွင့်တော့21နှစ်ပဲရှိသေးတယ်မိုက်ဆိုင်စားဖွင့်တော့ဒီ34လမ်းထိပ်မှာပေါ့နော်34လမ်းထိပ်ဟိုဖရီဇာထိပ်မှာဖွင့်တယ်မရဲ့ဆိုင်ဟိုသူများရဲ့အိမ်ရဲ့ရှေ့ကမ်းလေးကိုငှားပြီးဖွင့်တယ်ဖွင့်ငါစားတော့မှာကြီးမှာဒီမှန်လေးတစ်ချက်ခုံလေးတစ်ခုံနဲ့တော်တော်လေးဟိုဆုပ်ဆုပ်ပြက်ပြက်ဆိုင်လေးကိုစားဖွင့်တယ်ဒါပေမဲ့အဲ့ဒီဆိုင်ဆုပ်ဆုပ်ပြက်ပြက်ကလေးကိုပဲအားပေးကြတဲ့ customer တွေကအဲ့ခစ်တဲရပေါ့နော်တော်တော်လေးအားပေးကြတယ်အဲ့ဒီသူတို့ရဲ့အားပေးတဲ့ဟိုပေါ့နော်ဟိုအချိန်ဝါနဲ့ပဲမှာကြီးကနေပြီးတော့ပတ်စံလေးဆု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 တော့တဖြည်းဖြည်းတဖြည်းဖြည်းမြင်မာတဲ့အခြေအနေရအောင်ကိုယ့်ဘောက်ကိုဖန်တီးယူလာတာပေါ့ဟုတ်တော်တော်လေးအဲ့တောင်ကစစင်းရဲရဲလေးနဲ့ဟိုဆုပ်ဆုပ်ပြက်ပြက်လေးနဲ့ဖွင့်ခဲ့ပေးမယ်လဲတကယ် customer တွေကအဲ့တောင်နဲ့အားပေးတာ good day ပေါ့လေနော်အရင်ကျေးဇူးတင်တာကောင်းပါတယ်ဟုတ်ကဲ့ပါအဲ့တော့တက်ကြွမှုနဲ့ဒါအခုဒါဖြစ်ဆိုင်လို့ရတက်ကြွမှုတွေရောဘာလို့ပါသွားရလဲအဲ့တော့တက်ကြွမှုကတော့အသက်ရန်ငယ်သေးတယ်အသက်ရှိမှမိုက်ပညာသားစတင်တဲ့အခါကျ15နှစ်အရွယ်လောက်ကစတင်တယ်ဆိုင်စားဖွင့်တော့21နှစ်ပဲရှိသေးတယ်အသက်21နှစ်မှာဆိုင်စားဖွင့်တယ်ဟိုလူကလှုပ်ချင်တဲ့စိတ်ပေါ့နော်လှုပ်ချင်တဲ့စိတ်ဆန္ဒတွေအရင်များတယ်ဟိုတိုးတက်ချင်တဲ့စိတ်တွေရှိတယ်ဒါပေမဲ့လည်း background မရှိဘူးတယ်မလားကိုယ်ယုံကြည်မှုနည်းသေးတယ်အဲ့ချိန်တော့ဆိုတော့ကိုယ့်ကိုယုံကြည်မှုရှိအောင်လို့เนาะလူတွေလက်ခံလာအောင်လို့မနှဲစူးစားလာတယ်အဲ့ဒါလေးကတော့အမှတ်တရရပေါ့ဟုတ်ကဲ့ပါဟုတ်မိတို့စိုင်စားဖွင့်တော့ဆိုလို့ရှိရင် makeup ပစ္စည်းဆိုတာမြန်မာနိုင်ငံမှာအရန်ကိုရှားပါတယ်ဟိုတင်မောသားတွေနိုင်ငံခြားပြန်လာပြီးတော့မှဟိုသူတို့တနိုင်တစ်ပိုင်းတည်လာတဲ့ပစ္စည်းလေးတွေကိုပြန်ရောင်းတော့မှမိတို့ကပူချုပ်စေးထဲမှာဝယ်ပြီးတော့တုံးရတဲ့ဘဝမျိုးပေါ့เนาะအရင်တော့အခုလိုမျိုးနိုင်ငံခြားကိုထွက်ပြီးတော့ကိုကြိုက်တာကိုလိုချင်တာထွက်ဝယ်လို့မရတဲ့အနေအထားမျိုးဆိုတဲ့အခါကျတော့အခုကျတော့မိုက်ရိုကိုရိုင်းလည်းဒီလိုခံစားမှုတွေဖြစ်လာတယ်အခုခေတ်ဟိုဘော်ဒီအသုံးပြုတဲ့နိုင်ငံခြားလာတဲ့ပစ္စည်းတိုင်းလည်းဟိုကိုယ့်အတွက်အသုံးပြုလို့အဆင်ပြေခြင်းမပြေတာကောင်းခြင်းမကောင်းပါဘောနော်မိုက်ကိုရိုင်းလည်းမိတ်ကပ်နာမည်ကြီး brand တွေအများကြီးမိုက်ဝယ်တယ်ကိုမျက်နှာကိုလိမ့်တယ်သုံးတယ်ဒါပေမဲ့အဆင်မပြေဘူးဒါပေမဲ့မိုက်ရဲ့ဟိုဆက်မိတ်ကပ်လုပ်လိုက်တဲ့အခါကျတော့ကိုမိတ်ကပ်ကိုလိမ့်တဲ့အခါကျတော့ကိုမျက်နှာနဲ့အဆင်ပြေတယ်အခုဒီ two way ဆိုလည်းမိုက်ကူလိမ့်တာဆိုဒီမိုက်အခုကြော်ညာတဲ့ဒီ series တဲ့မျိုးမျိုးလိမ့်တာပေါ့နော်မိုက်အသားနဲ့ဆိုတော့အဲ့ဒါလေးတော့မိုက်အတွက်ကအဆင်ပြေတယ်လို့ခံစားရပါတယ်ဟုတ်ဟုတ်ဒီနေ့ရိုက်ခွင့်ရမိုက်ဆန်းရဲ့ဒီ MGS two way ကြော်ညာပေါ့နော်မိတ်ကပ်ကြော်ညာလေးအော်ဒီနေ့ကြော်ညာရိုက်တယ်ဒါပေမဲ့ကြော်ညာရိုက်ဒီနေ့မှရိုက်တယ်ပစ္စည်းကမနေ့ရက်တည်းကကုန်သွားတယ်ဟုတ်ဟုတ်အခုနောက်ထပ် order တွေထပ်တင်တာဟိုမိုင်းကြီးဒီအလုပ်လုပ်လာတဲ့တက်တန်းတစ်လျှောက်ပေါ့နော်ဟိုမိုင်းကြီးကိုယုံကြည်ပြီးတော့အားပေးကြတဲ့ customer တွေရဲ့ဟိုပေါ့နော်ကိုယ့်အပေါ်မှာယုံကြည်မှုကအဲ့ရပဲမိုင်းကြီးကိုဒီတွန်းအားတွေပေးပြီးတော့ဟိုမိုင်းထွက်တဲ့ product တွေအကုန်လုံးကိုချစ်ခင်တဲ့စိတ်နဲ့အားပေးကြတယ်ယုံကြည်မှုနဲ့အားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ် MGS က2 way တစ်မျိုးတည်းပဲထွက်တယ်လောလောဆယ်ပေါ့တစ်မျိုးတည်းပဲထွက်သေးတယ်အဲအယောင်အားဖြင့်ဖြူတီပေါ့ဒီအခုမာကြီးဝတ်ထားတဲ့အင်ဂျီလေးကဒီဖြူတီဆိုတဲ့အယောင်လေးကိုကိုစားပြုပြီးတော့ပေါ့နော်ဒီသပင် style ဆိုရင်လည်းဒါ make up ဥဆိုးကနေပြီးတော့အကုန်လုံးလုပ်ပေးတယ်ပြီးတော့ဒီအဝတ်စားဆိုရင်ဒီဇိုင်နာမျိုးကိုပေါက်ပေါက်ကနေပြီးတော့မာကြီးကို1980ခုနှစ်က style လေးတိုင်းပေါ့နော်အဲအတိုင်းလေးကိုမာကြီးလုပ်ပေးထားတယ်ဆိုတဲ့အခါကျတော့မာကြီးကဟိုဒီကြော်ညာလုတ်တဲ့အခါကျတော့အမြင်ဆန်းအောင်လို့ပေါ့နော်ဖန်တီးပြီးပြတာတာပေါ့ဆိုတော့ဟိုအဲ့ဒီဖြူတီဆိုတဲ့အယောင်လေးကတော့အသားဖြူတဲ့သူတွေအတွက်နောက်တစ်ယောင်ကကြာတင်ကြီးဆိုတဲ့အယောင်လေးကတော့အသားလက်တဲ့သူတွေအတွက်နောက်ညိုမီဆိုတဲ့အယောင်လေးကတော့အသားညိုတဲ့သူတွေအတွက်ပေါ့နော်အဲ့လိုရည်ရွယ်ပြီးတော့အယောင်လေးတွေကိုနာမည်လေးနဲ့ကိုစားဖြူပြီးတော့ထုတ်ထားပါဟုတ်ကဲ့ဈေးနှုန်းကကြာတော့မကြီးက18,000လို့သတ်မှတ်ထားပါတယ် 18,000 ဆိုတာကတော့ဟိုမကြီးကဒီနိုင်ငံသားမှာထိုင်းနိုင်ငံရဲ့စက်ရုံမှာမကြီးထုတ်လုပ်တယ်ပြီးတော့ရန်ကုန်မြို့အရောက်ပေါ့နော်ရန်ကုန်မြို့အရောက်ဆိုတာအခုချိန်မှာကိုဗစ်ကာလဆိုတော့တည်ယူပို့ဆောင်ရေးကဟို2ဆလောက်တက်သွားတာပေါ့နော်2ဆလောက်တက်သွားတယ်နောက်ပြီးတော့လမ်းမှာလည်းအဖမ်းစည်းတွေများတယ်ပေါ့နော်ဆိုတဲ့အခါကျတော့ဟိုမူလသတ်မှတ်ထားတာတော့16,000လို့သတ်မှတ်ထားပြီးမှလည်းအခြေအနေအရပေါ့နော် 18,000 တက်လိုက်ရတာပေါ့နော်ဟိုအမှန်တကယ်တော့မကြီးဒီတက်ပေါ်တဲ့ဈေးနဲ့ရောင်းချင်တာပေါ့နော်ဆိုတဲ့အခါကျတော့ 18,000 လို့တော့သတ်မှတ်ထားပါတယ်ဟုတ်ပါပါမှားမယ်ဆိုရင်ကြတော့မကြီးပြန်မှားလို့ရတယ်ဟုတ်လောလောဆယ်ကတော့မကြီးဆီကနေယူရောင်းနေတဲ့
ဟိုကိုယ်စားလှယ်တွေအယောင်ကိုယ်စားလှယ်တွေရှိတယ်။အမရဲ့ Facebook wall ပေါ်မှာလည်းဒီကိုယ်စားလှယ်တွေရဲ့တင်တဲ့ post တွေအားလုံး share ပေးထားပါတယ်။ကိုယ်တိုင်ကိုကြဝယ်ခြင်းနဲ့ဆိုတော့အမကြီးဆိုင်35လမ်းရုံးကမှလာဝယ်လို့ရပါတယ်။ Makeup trend ကတော့သူ့ဘာသူကဘာမှခက်စားနေတဲ့ဟာရှိတာပေါ့နော်။မိုင်းတို့ကကြတော့ဟိုမိုင်းတို့ရဲ့မြန်မာနိုင်ငံရဲ့ရာသီဥတုပြီးလို့ရှိရင်မြန်မာလူမျိုးတွေရဲ့အသားအရည်အမျိုးအစားပေါ့နော်ပြီးလို့ရှိရင်မြန်မာလူမျိုးတွေရဲ့အသားအရည်မှာဖြစ်တတ်တဲ့ပြဿနာတွေအားလုံးထည့်သွင်းစဉ်းစားပြီးတော့မကြီးကဖန်တီးထုတ်လုပ်တာ